Hello, ho chalo pyo pya chena ka ro masan thoi app ka ne ko ye phone bill ko bilo top up lo ma le na cha ro phone bill bo bilo pasan the ma le top up lo ma le a yin o song ko ye a yin o song ko ye phone the ka masan thoi app ko phone lai me a ra phone lai bi so de ma ko wa login when tha me ko ye password ko yai bo no ta cho wa ro scan ne let ne lo ya le de ma ကျွန်တော်တို့ဖုန်းပုံစံလေးကိုနေဟဲ့ဒီမှာကိုကလော်ရရဆိုတော့တက္ကနာပေါ့နော်ကိုထည့်မဲ့ဖုန်းနံပါတ်ကိုတကယ်လို့မကိုစာကိုထည့်လဲရတာပေါ့နော် normal ဆိုရင်သူမျိုးစာတငယ်ချင်းအတွက်ဆိုရင်အမတုံညနောက်ကနေတိကနဲ့စာပြနောက်စုံပိုင်းနဲ့ရေးရမှာဖြစ်ပါတယ်အဲ့ဒါကိုကရေးလိုက်လို့ပြီဆိုရင်ဒီလိုမျိုးပေါ့အိုဒမန်ဒါယူမိုဘိုင်းဆိုတော့ဒီကောင်ကျတော့တခါတဲ့ data နဲ့တန်းဝယ်လို့ရအောင်လို့သူကအစင်းနဲ့တခါတဲ့ပေးထားတာဖြစ်ပါတယ်တန်းဝယ်လို့ရအောင်ပါနော်ကိုကပတ်စံထည့်ရင်းနဲ့တခါတဲ့ data ဝယ်လို့ရအောင်သူက standby နင်းစနစ်အကောင့်ဆုံးနဲ့သူတို့လို့ပေးထားတာဖြစ်ပါတယ်ဒါဆိုရင်ကိုက internet တခါတဲ့တန်းမဝယ်ဘဲနဲ့ဖုန်းဘီလ်ပဲထည့်မယ်ဆိုရင်တော့အဲ့ဒါဆိုရင်တော့ဒီဘေးနာကအောက်စာတိတ်မနေတဲ့ဥစားကိုနေပေးရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်မတည်သေးလို့တက်ကျွန်တော်ဒီမှာဒီလိုမျိုးနည်းနည်းလေးစဉ်းသွားအောင်လို့ကျွန်တော်လုပ်ပေးထားတာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ကဒါဆိုဒါဖုန်းဘီလ်မထည့်ဖုန်းဒေတာမဝယ်ဘူးဆိုရင်ဖုန်းဘီလ်ထည့်မယ်ဆိုရင်ဒီမှာဒီကောင်နေပေးပေါ့နောက်ပြီးဒီမှာကိုကဘယ်လောက်ထည့်မလဲပေါ့နော်ကိုထည့်မဲ့ပမာဏအဲ့မှာချိန်ပြီးတော့50 30ပေါ့နော်အစစအဲ့လိုမျိုးစီးတယ်အဲ့ဒါကိုကိုကပတ်စံထည့်မဲ့ကြိုက်တာကိုရွေးမဲ့ဟိုကျွန်တော်က30ထည့်ထားတယ်ပေါ့နော်အဲ့မှာဒီမှာနေ okay တော့ top up လို့တခါတည်းဒီလိုမျိုးပေါ်လာတယ်မဆန်ထွေးရခုတစ်မျိုးပေါ့နော်အရင်နဲ့မတူတော့ okay ဒီလိုဆိုရင်တော့ဒီလိုမျိုးတော့ဘောင်ချထွက်လာတယ်ပေါ့နော်ငွေထဲတဲ့ထည့်ပြီးပြီးကြောင်းတကယ်လို့တငယ်ချင်းအတွက်ဆိုရင်ကျွန်တော်တို့ဒီကောင်ကို screen shot ရိုက်ပြီးတော့ပို့ပေးရမှာဖြစ်ပါတယ်ကိုယ်အတွက်ဆိုရင်တော့ဒီလိုမျိုးပေါ့သူတို့လုပ်ပေးထားတာဆိုတော့ကျွန်တော်တို့အရင်ထက်နည်းနည်းတော့တာတယ်လို့ပြောပြတာပါနော် okay အားလုံးကိုကျေးဇူးတင်ပါတယ်နော် bye